လူတယောက်ဟာလည်းအချက်အလူတယောက်ဆိုတာရှိပုံပါပဲလေကျွန်တော်မှလည်းရှိတယ်ကျွန်တော်သူ့ကြောင့်ဒါရီလေးတစ်ခုရေးရတယ်သူ့နာမည်နဲ့တယ်ကျွန်တော်ချစ်တဲ့ကောင်မလေးနာမည်ကနှင်းပါသူနဲ့ကျွန်တော်နဲ့ခင်မင်မှုတငယ်ချင်းရင်းချာစိတ်တူချင်းတာခင်မင်ပေါင်းသင်းလာရင်းกว่าသူနဲ့ကျွန်တော်နဲ့ခင်လာခဲ့တာအခုဆို10နှစ်တွင်မှာငငယ်ကလေးကသူကပေါ်ကြည့်စေပြသူ့ကိုလိုက်တဲ့ကောင်တွေကိုဆိုကျွန်တော်ကပြူရဖျဲရဘူးကြဆဲကြသူ့ကြောင့်ထူရခွဲရတချို့ကောင်တွေကကျွန်တော်ကိုပြောတယ်ကော်ရိုးပုံစောက်ခွေးပွားအေးဟာသူတို့ပြောသလိုများဖြစ်နေပြီလားဒီလိုမျိုးတော့သူကပြောတယ်နေငါလည်းလုတ်ပြန်ပြီဟာလုတ်ပြန်စီကပြောနေတဲ့သူတို့ကဟုတ်မှန်ကြီးစရာဒီလိုမျိုးတွေသူကပြောတော့လုတ်ကတည်းကချုပ်မှန်သည်ပြလက်မတောင်နေထားနဲ့မင်းပေးမှနေသွားမဲ့အချို့တွေကစေပါတဲ့ပြောလဲမှမချိပါခဲ့အေးစေးပါနေထားမမဲ့မင်းနဲ့သူပဲတကားမဲ့အော်ယေရှုကတည်ထားတဲ့လက်ထဲကပတ်ဆက်ငါးတော့ဖျားမှလူတာမဟုတ်ဘူးမာရေမင်းမာရေငယ်ဆုံးမင်းလေးတည်တနေငယ်ချင်းကနေဖွင့်ပြောကြရမင်းမေလို့အတေမင်းမာရေမင်းမာရေနင်ဖွင့်ပြောမမချိုးစားနေနင်ချင်းအရင်ကငယ်ချင်းဖြစ်နေတော့ကောက်ချွေရင်မေမင်းမေရပါသူမုန်းပြောတာသူကတိပါသူနဲ့ငါနဲ့ဘိုးလေးနဲ့ဖုန်းဆက်ကတော့တက်တာသူနဲ့ငါနဲ့စိတ်ကောက်တာသူနဲ့ငါနဲ့ကြချော်တဲ့သူနဲ့ငါနဲ့ဒါပေမဲ့ရှိသမဟုတ်ပါတကယ်ချင်းပါပဲသူနဲ့ငါနဲ့မိကြိုက်တဲ့ချင်းလေးတွေရွေးပြီးစီတီနဲ့ငါကဲပန်းတီနဲ့ပို့စကက်တွေပေးဖို့မအိပ်ပန်းတာကဲလက်ကောမရှိတဲ့လာနဲ့စောက်စိတ်ကြောင့်ကြီးသက်သွားနဲ့အိပ်ပန်းမတက်တဲ့ငယ်ချင်းပဲ့ကြခဲ့တာအိမ်မပါပဲမင်းတဲ့လေးတော့တွဲခေါ်လေးတွေချော်ပါတယ်တချံကျွတ်တော့ကနဲ့မတော်ပန်းလေးတွေပေါ်တာနဲ့သူ့ကိုပေးမဲ့သူမိသပင်တက်ကမတော်တာနဲ့ပြုတ်ချလို့ကြချိုးပြီးကိုစေးရုံရောက်တာတော့ပါပဲတော်ပါတယ်တော်ပါတယ်သူကတည်းကជីချူလိုက်တော့တချို့ကဲတော့တော်နာလဲကတော်ပါတယ်ခေါ်ပါတယ်ဘော်ဒါရဲ့ဆိုပြီးသူချော့ပတ်တီးမှာပုံနေဆွေးရင်စေးရုံဆောက်ကပြောရှာတယ်လူရုံလေးမပြောတဲ့ချစ်တဲ့တကယ်ချင်းရဲ့ကဲတယ်မပြောချင်ဘလို့အားတို့ခင်ကြတာမင်းကြတာချင်းကြကွာမချောက်ပြတ်စင်နောက်တော့မှာဘူးမှာချောက်တာဒီတိုင်းမယူမမေးဘူးငါလေးရင်ရင်နေပဲမင်းနာမဝဲတဲ့လက်ကတော့မင်းကပြောနဲ့မပြောရဲခဲတာနဲ့စိတ်ကူးလေးနဲ့ပဲချစ်တယ်ဒီရဲ့မင်းမာရေငယ်ဆုံးမင်းလေးတည်တည်နေငယ်ချင်းကနေဖွင့်ပြောကြရမင်းမေလို့အတေမင်းမာရေမင်းမာရေနင်ဖွင့်ပြောမမချိုးစားနေနင်ချင်းအရင်ကငယ်ချင်းဖြစ်နေတော့ကောက်ချွေရင်မေမင်းမေရပါသူမုန်းပြောတာသူတည်းပါသူနဲ့ငါနဲ့ဘိုးလေးရဲ့ဖုန်းဆက်ကတော့တက်တာသူနဲ့ငါနဲ့စိတ်ကောက်တာသူနဲ့ငါနဲ့ကြချော်တဲ့သူနဲ့ငါနဲ့ဒါပေမဲ့ရှိသမဟုတ်ပါတကယ်ချင်းပါပဲသူနဲ့ငါနဲ့မိကြိုက်တဲ့ချင်းလေးတွေရွေးပြီးစီတီနဲ့ငါကဲမန်တီနဲ့ပို့စကက်တွေပေးဖို့မအိပ်ပန်းတာကဲလက်ကောမရှိတဲ့လာနဲ့စောက်စိတ်ကြောင့်ညစ်သက်သွားနဲ့အိပ်ပန်းမတက်တဲ့ငယ်ချင်းပဲ့ကြခဲ့တာအိပ်မပါပဲအဲ့ဒီလိုနဲ့သူ့ကိုကျွန်တော်ချစ်တယ်လို့ကျွန်တော်တသက်လုံးမပြောပြခဲ့ပါဘူးအားဖြင့်ကျွန်တော်ချစ်တတ်ပါတယ်အခုဆိုရင်ကျွန်တော်သင်ငယ်ချင်းလဲသူချစ်တဲ့သူနဲ့သူ့ဘဝလေးနဲ့သူပြောနေပြီငါနေ့ကိုအများနဲ့သတိရတယ်ပါနေလဲအခုဒီတချင်းလေးကိုကြားတယ်ငါတို့ကြယ်ဝါလုပ်ခဲ့တဲ့ပေါက်ကြီးရတယ်ပြောရကြောင်းလေးပြန်ပြီးသတိရပါနော်ထားပါတဲ့ငယ်ချင်းမသင်ငယ်ချင်းMimare, ye so men le ti ten ne Nghe chen nga ne phuen pyo go ga me me lu at te Yenare, yenare, ne phuen pyo mo mo cho sa ne Nin chen a ye the nghe chen chen ne na kao chen yin me Min